American Mirror also New York Mirror Yoni, Yamatamra, Utensia, Manega, American Suga, Yashi, Gongs on the Twisson Gabare, a Johnson, Ojano Pata, Kujominua, Timbia, be my pibare. ချောင်းဆက်ခုနှစ်ကြိမ်မြောက်ကရသမဂါထွေထွေညီလာခံကြီးကိုတက်ဖို့ရောက်နေတဲ့သမရဦးသိန်းစိန်ဟာအမေရိကန်နိုင်ငံသားဝန်ကြီးဟီလာရီကလင်တန်နဲ့မနေ့ကစက်တင်ဘာ20ရက်နေ့ကဦးသိန်းစိန်တက်ခိုးတဲ့နယူးယောက်မြို့သမဂါခေါ်တယ်မှာတွေ့ဆုံဆွေးနွေးခဲ့ပါတယ် Hi, how are you? Good to see you. Hi, dear. How are you? Nice to see you. Hello, Twisson. This is the American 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 အဓိကအရပါပဲဆယ်ဘီဘီကတဲ့မနက်ကတည်းကမူတွေကိုသူဆက်အပေးမယ်အပေးတယ်အခုမနက်ကပြင်ပြောင်းလဲမှုတွေလဲသူတို့ရက်စပွန်လုပ်မယ်ဒီမှာလဲခုနအဓိကပြင်ကုန်သွယ်မှုတိုးမြင့်မှုသူတို့ဆောင်းပေးမယ်ဆိုတာပါပဲဟုတ်ကဲ့သမနာဦးသိန်းဆိုင်ရဲ့အမေရိကန်ခီးစဉ်အတွက်မှာအတူလိုက်ပါလာသူတူဦးဖြစ်တဲ့သမနာရုံးဝင်ကြီးဦးစိုးသိန်းကလည်း တွန်းကုန်ပိတ်ဆို့မှုရုပ်သိမ်းတာဟာနှစ်နိုင်ငံဆက်ဆံရေးတိုးတက်တဲ့လက္ခဏာဖြစ်တယ်လို့ပြောပါတယ်။သမ္မတဦးသိန်းစိန်ဟာမနေ့ကလည်းအမေရိကန်သမ္မတဟောင်းဘေကလင်တန်နဲ့တွေ့ဆုံဆွေးနွေးခဲ့တယ်လို့ထိုင်းဝန်ကြီးချုပ်ယင်လက်ရှင်နာဝါတိုနယ်လည်းတွေ့ဆုံဆွေးနွေးတာတွေရှိခဲ့ပါတယ်။ဒါပြင်အမေရိကန်နိုင်ငံသားဝန်ကြီးဟောင်းဟင်နရီကစ်ဆင်ဂျာနဲ့လည်းတွေ့ဆုံဆွ
Satisfaction that Burmese American relations with Myanmar in general are improving and that the development of Burma. Myanmar so anine to tet phwe myo da re po ya la bu American so anine belo bu paw saung mae tin ne so le kaisa myo re ko Myanmar tamara ne twei song bi ajan nyan be da ba lo tu ga pyo twa da ba. Tamara u tein sin ha data san naw chin ya di ka ni ma ne khin ma kulat thamaga thu lu ni la kan ji ma tet yaung main ngun pyo ma phit par de. Ne le bai ma ro American ASEAN si pwae council apwe won ni ne twei song so ni mae lo ti ya ba de. Di ka ni nyan ni bai ma ro Asia Society apwe ji ga u saung chin par de. မြန်မာအရေးဆိုင်ရာဆွေးနွေးပွဲကိုတက်ရောက်မယ်လို့သိရပါပါတယ်ခင်ဗျာ။